Hello မင်္ဂလာပါခင်ဗျာကျွန်တော်ရဲ့ channel လေးကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်မျှဝေပေးသွားမယ်အကြောင်းအရာလေးကတော့ဒီမှာမြင်နေရတဲ့အတိုင်းလေးပဲ 3D view မှာကျွန်တော်တို့တွေdimension တွေဘယ်လိုမျိုးထိုးမလဲဆိုတဲ့เจ้าอย่างလေးတွေကိုကျွန်တော်ဒီနေ့မျှဝေပေးသွားမှာပဲဖြစ်ပါတယ်ဟုတ်နော်ဒါဆိုလို့ရှိရင်ကျွန်တော်တို့တွေစလိုက်ပါမယ် 3D view မှာဆိုလို့ရှိရင်ကျွန်တော်တို့ dimension တွေဘယ်လိုမျိုးထိုးမလဲပေါ့နော်ကိုလိုချင်တဲ့ dimension လေးတွေ 3D view မှာဘယ်လိုမျိုး dimension create လုပ်မလဲဆိုတဲ့အကြောင်းအရာလေးကိုမျှဝေပေးသွားမှာပဲဖြစ်ပါတယ်ပုံမှန်အားဖြင့်ကျွန်တော်တို့ဒီမှာဆိုလို့ရှိရင် plan view မှာဆိုလို့ရှိရင်เนาะဒီကနေ dimension လေးတွေယူပြီးတော့เนาะကိုလိုချင်တဲ့ point လေးတွေကို dimension တွေကျွန်တော်တို့ထိုးလို့ရတယ်ပေါ့ဗျာဒီလိုမျိုး dimension တွေထိုးလို့ရတယ်အဲ့ဒါကိုမှဒီလိုမျိုး 3D view ကိုကျွန်တော်တို့ကပြောင်းလိုက်တယ်ဆိုလို့ရှိရင် dimension တွေထိုးကြနော် dimension တွေထိုးတယ်ဆိုတော့ဒီမှာ dimension ယူလိုက်တယ်ယူပြီးတော့ကိုလိုသလိုမျိုးကျွန်တော်တို့ dimension တွေထိုးတယ်မရတာတော့မဟုတ်ဘူးဒီမှာပြထားသလိုမျိုးပဲရဒါပေမဲ့ तू ကဘာပဲရလဲဆိုတော့ wall plane တစ်ခုစာပဲရတယ်ဟုတ်နော်ဒီလိုမျိုးလေးဖြစ်နေဆိုလိုတာကဘယ်လိုမျိုးလဲဆိုရင်ကျွန်တော်တို့တွေဒီမှာ create လုပ်ထားသလိုမျိုးပေါ့နော်ဒီလိုမျိုးကျွန်တော်တို့ကဒီဘက် wall plane ဒီဘက်မှာဆိုရဲ e ဆိုရဲ wall plane sort ဆိုရဲ wall plane ပြီးတော့လို့ရှိရင် top ဆိုရဲဒီလိုမျိုး wall plane ဒါတွေမှာဆိုလို့ရှိရင်ဒီဘက်ပုံမှာထိုးလို့ရတယ်ဒီဘက်ကကျတော့အဲ့လိုမျိုးမရဒီဘက်မှာ dimension ထိုးမှဆိုလို့ရှိရင်သူ့ရဲ့ wall plane ဒီ top view လိုမျိုးနေရာမှာပဲသူကတစ်ခုပဲထိုးလို့ရတယ်ပေါ့နော်အဲ့လိုမျိုးကြီးဖြစ်နေဒီလိုမျိုးကျွန်တော်တို့ကထိုးကျင်သလား wall plane တစ်ခုတည်းပဲကျွန်တော်တို့က dimension ထိုးလို့ရတယ်လို့ဖြစ်နေနော်ဒါကြီးကကျွန်တော်တို့အတွက်အဆင်မပြေဘူးပေါ့ plan view တစ်ခုတည်းမှာပဲ dimension ထိုးလို့ရတယ်ဒီဘက်မှာဆိုရင်ဒီလိုမျိုးပေါ့နော်ဒီလို dimension ပဲကျွန်တော်တို့ကထိုးလို့ရတယ်ပေါ့နော်ဒီလိုပုံစံဖြစ်နေနော်ဒီလိုပုံစံလေးဖြစ်နေဒါဆိုတော့ကျွန်တော်တို့ကအဆင်မပြေဒီဘက်မှာလိုမျိုးကျွန်တော်တို့ကထိုးခြင်းနဲ့ဒီဘက်မျက်နှာပြင်ပြီးသွားရင်ဒီလိုမျိုး vertical လေးတွေနော်ဒီလိုမျိုးဒီမှာရှိနေတဲ့ဒီနေရာလေး sorry ဒီနေရာလေးပေါ့နော်ဒီလို line ကြောင်းလေးတွေတိုင်းဒီအောက်ကနေပြီးတော့ဒီဘက်အပေါ်ဒီ dimension ထိုးခြင်းစသဖြင့်အဲ့လိုမျိုး dimension ထိုးခြင်းတဲ့အချိန်မှာကျတော့ကျွန်တော်တို့ကမရဘူးဖြစ်နေနော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဘယ်လိုမျိုး create လုပ်မလဲ dimension တွေဘယ်လိုထိုးမလဲပေါ့နော် okay ဒါဆိုတော့ဒီဘက်မှာကျွန်တော်တို့နော်ဒါသူနဲ့ပုံစံတူ model လေးတစ်ခုရှိတယ်ဒီဟာလေးကိုကျွန်တော်တို့ကစပြီးတော့ dimension ထိုးကြည့်ဒီနေရာမှာဆိုရင်အရင်ဆုံးကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ wall plane ကိုဒီနေရာမှာ show လုပ်ရမယ်ဒီမှာစစဦးချင်းသူ့ကို dimension ထိုးလိုက်တယ်ပေါ့နော် dimension ထိုးတယ် dimension ထိုးတဲ့အချိန်မှာဒီဘက်ကိုလိုချင်တဲ့ point နော်အနားဆုံးလေးကို pointer လေးတင်ဒီမှာတစ်ခုရလာပြီရလာပြီးတော့ဒီဘက်အနားဆုံးလေးကို pointer လေးတင် tab key လေးနှိပ်လိုက်တယ်ဒီမှာဒါလေးဆိုတစ်ခုရ okay ဒီမှာ dimension တစ်ခုကျွန်တော်တို့ထိုးလိုက်နော်ဒီမှာ dimension လေးတစ်ခုထိုးလိုက်တယ်ဒါလေးရအဲ့ပြီးတော့ဒီဘက်မျက်နှာပြင်ပေါ်မှာ pointer တင်ပြီးတော့ click နှိပ်တယ်ဟိုဘက်ချက်မျက်နှာပြင်ပေါ်မှာ pointer လေးတင်ပြီးတော့ click နှိပ်လိုက်ဒီလိုပုံစံလေးရဒါဆိုတော့ okay သွားပြီဒါကအောက်ဘက်မျက်နှာပြင်ဒီမှာရှိနေတဲ့သူ့ရဲ့ဒီဘက်အပြင်ဘက်အနားဆုံးမျက်နှာပြင်ဒီအနားဆုံးနဲ့ဒီဘက်အနားဆုံးနဲ့ပေါ့နော်အဲ့နှစ်ခုကိုပဲသူက dimension ထိုးပေးသွားတာနော်အဲ့လိုမျိုး dimension ထိုးပေးသွားကျွန်တော်တို့က vertical အနေနဲ့လိုချင်တယ်ဥပမာဆိုပါစို့ဒီလိုမျိုး vertical အနေနဲ့ကျွန်တော်တို့တွေက dimension ပေါ့နော်ဒီနေရာနဲ့ဒီနေရာကိုဒီလိုမျိုး dimension ထိုးခြင်းနော်အဲ့လိုမျိုး dimension ထိုးခြင်းဒါဆိုလို့ရှိရင်ကျွန်တော်တို့ကဘယ်လိုလုပ်ဒီဘက်မျက်နှာပြင်ဆိုလို့ရှိရင်လည်းဒီကနေပြီးတော့ဒီလိုမျိုးကျွန်တော်တို့တွေနော် dimension တွေလိုချင်တယ်ပေါ်ဘက်မျက်နှာပြင်ဆိုလို့ရှိရင်လည်းဒီနေရာကနေပြီးတော့ဒီနေရာအထိဒီလိုမျိုး dimension တွေနော်အဲ့လိုမျိုး dimension တွေလိုချင်တယ်ဆိုရင်ကျွန်တော်တို့ကဘယ်လိုလုပ်ရမလဲအဲ့လိုမျိုးလိုချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကကိုလိုချင်တဲ့မျက်နှာပြင်အတိုင်း work plane တွေကို set လုပ်ပေးရအခုဆိုရင်ဒီနေရာမှာเนาะသူ့ရဲ့မျက်နှာပြင်ရှိတယ်ဟို dimension ရဲ့ဘယ် work plane က show ဖြစ်နေလဲ set ဖြစ်နေလဲဆိုတော့ကျွန်တော်တို့က show ဆိုပြီးလုပ်လိုက်မယ် okay ဒီမှာဆိုရင်ဒီနားလေးမှာပေါ့နော်wall ကhidden ဖြစ်နေတော့မမြင်ရဘူးဖြစ်နေနော်ဒါလေးကိုကျွန်တော် wire frame ခဏပြောင်းလိုက်wire frame ဆိုပြီးတော့ပြောင်းလိုက်တဲ့အချိန်မှာသူ့ရဲ့ work plane တွေဒီမှာတွေ့လား dotted line လေးတွေဒီလိုမျိုးသူ set ဖြစ် okay အဲ့ဒီမှာနော်ဒီ line လေးတွေအတိုင်းပဲသူ့ရဲ့ work plane ကဒီမှာ point လေးတွေနဲ့ဒီ line လေးတွေနဲ့အတူတူသူ့ရဲ့ work plane ကအဲ့လိုမျိုး set ဖြစ်နေတယ်ပေါ့နော်ဒါလေးက set ဖြစ်ဒါဆိုတော့ဆိုလိုချင်တာကဘာလဲဆိုလို့ရှိရင်သူ့ရဲ့ work plane ဒီ plan view မှာ work plane က set လုပ်ထားတယ်
နော် default ဖြစ်တဲ့ plan view မှာကျွန်တော် set လုပ်တာတကယ်လို့ဒါ vertical အတိုင်း dimension ထိုးချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ set လို့ပြောပြီးသွားတော့ hot plane ကို pick a plane ဆိုပြီးယူပေးရမယ်ဘယ်မျက်နှာပြင်နဲ့ dimension ထိုးချင်တာဒီမျက်နှာပြင်မှာ dimension ထိုးချင်တာလားဒါဆိုရင်ဒီမျက်နှာပြင်ကို pick လုပ်လိုက်နော်ဒါဆိုရင်သူ့ရဲ့မျက်နှာပြင်ကဒီမှာပြထားတဲ့အတိုင်းပဲသူ့ရဲ့ hot plane ကဒါလေးက set ဖြစ်သွားအဲကြတော့မှကျွန်တော်တို့ကဒီမှာတစ်ခုချင်းစီ dimension လေးတွေယူပြီးသွားတော့မှကျွန်တော်တို့ဒီမှာ dimension ထိုးလို့ရှာနော်ဒီပုံစံ dimension လေးတွေကျွန်တော်ထိုးလို့ရတယ်ဒီဘက်ချမ်းမှာဆိုရင်လည်းအောက်ဘက်ဆုံးမျက်နှာပြင် okay ဒီဘက်ဆုံးမျက်နှာပြင်ဟုတ်နော်ဒါနဲ့ခုကျွန်တော်တို့ particle တိုင်းဒီလိုမျိုးအပေါ် dimension ဒီလိုထိုးလို့ရမယ်ဒီမျက်နှာပြင်တွေလည်းကျွန်တော်တို့ pick လုပ်လို့ရနော်ဒါအပေါ်ဘက်ချမ်း dimension ထိုးလိုက်ဟုတ်နော်မြင်သာအောင်လို့ပြမယ်ဆိုဒီလိုပုံစံ dimension အောက်ဘက်ကိုထိုးမလားဒါဆိုလို့ရှိရင်လည်းဒီလိုမျိုးလဲ dimension ထိုးလို့ရဘာကြောင့်လဲဆိုတော့ကျွန်တော်တို့အခု set လုပ်ထားတဲ့ dimension လောက်set လုပ်ထားတဲ့မျက်နှာပြင် work place မျက်နှာပြင်ဒီမျက်နှာပြင်ဒီမှာ show ဆိုပြီးလောက်တယ်နော်ဒီမျက်နှာပြင်လေးမှာလာပြီးတော့ပေါ့နော်အဲ့လိုမျိုးလေးဖြစ်တကယ်လို့ဒီဘက်မျက်နှာပြင်မှာလာကျွန်တော်တို့က dimension ထိုးခြင်းဘုန်းတိုင်းမှာ dimension ထိုးခြင်းလဲဆိုရင် set လို့ပြောလိုက်မယ်ပြီးရင် pick a plane ဆိုပြီးတော့ work plane ကိုကျွန်တော်တို့ဒီမျက်နှာပြင်ကို pick လုပ်လိုက်ဒါဆိုရင်တော့သူကအဲ့ဒီမျက်နှာပြင်မှာ dimension ထိုးလို့ရှာနော်ဒီပုံစံလေးရပြီဆိုတော့မှ dimension ကိုကျွန်တော်တို့ယူလိုက်တယ်ယူပြီးတော့ဒီဘက်စွန်ဆုံးပေါ့နော် pointer လေးတင်ပြီးတက်ပြီးနှိပ်လိုက်တယ်ဒီမျက်နှာပြင်ရဲ့ဒီပေါက်လေးရဲ့ဒါလေးရဲ့ယူလိုက်โอเคဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒါကို dimension အနေနဲ့ထိုးလို့ရတယ်နော်ဒီဘက်အပေါ်ကျွန်တော်တို့ကထိုးခြင်းသလားနော်ဒီလိုပုံစံ dimension ကျွန်တော်တို့ထိုးလို့ရဒီ work plane ကိုကျွန်တော်တို့က set လုပ်လိုက်ပေါ့ဒါဆိုဒီလိုပုံစံအပေါ်ဘက်ကိုထိုးမလားအောက်ဘက်ကိုထိုးမလားထိုးလို့ရတယ်အဲ့လိုမှမဟုတ်ဘူးဆိုရင်လည်းဒီမျက်နှာပြင်ရဲ့ဒါကိုယူပြီးတော့ဒီဘက်ချမ်းမှာဒီမျိုးလေး dimension ထိုးလိုက်နော်ဒါလည်းရတော့ဒီလိုပုံစံလေးဖြစ်သွားအောင်နော်ဒီလိုပုံစံလေး dimension တွေကျွန်တော်တို့ထိုးလို့ရမယ်โอเคဒါတွေကိုနော်ဒီဘက်ချမ်းမှာဒီအောက်မှာရှိနေတဲ့ဒီလိုပုံစံလေးတွေ dimension လေးထိုးခြင်းနဲ့ဆိုရင်တော့ဒါကကျွန်တော်တို့ plan view ကိုပြန်ပြီးတော့ set လုပ်ပေးဖို့လို့ဟုတ်နော်အပေါ်ဘက်မျက်နှာပြင်လေးတွေ dimension ထိုးခြင်းနဲ့အပေါ်ဘက်မျက်နှာပြင်တွေ dimension ထိုးခြင်းနဲ့ဆိုရင်လည်း set လို့ပြောပြီးတော့ pick a plane မှာအပေါ်ဘက်ဒီအပေါ်ဆုံးမျက်နှာပြင်လေးတွေကို pointer တင်တက်ပြီးနှိပ်ပြီးတော့ selection မှတ်လိုက်အဲဒါတော့အပေါ်မျက်နှာပြင်လေးကျွန်တော်တို့ရပြီဆိုရင်ဒီမှာ selection လေးတွေမှတ်ပြီးတော့နော်ဒီဘက်မှာကျွန်တော်တို့က dimension လေးတွေထိုးလို့ရတယ်နော်ဒီပုံစံ dimension လေးကျွန်တော်ထိုးလို့ရမယ်ဒီဘက်အပေါ်ရဲ့ဒီ line ရဲ့ဒီဘက် wall ရဲ့မျက်နှာပြင်အတွင်းမျက်နှာပြင်ဒီဘက်ရဲ့အပြင်ဘက်မျက်နှာပြင်ဒါလေးတွေကျွန်တော်တို့ဒီမှာ dimension ထိုးလို့ရတယ်ဟုတ်နော်ဒီပုံစံလေးတွေကျွန်တော်တို့ရဒါကတော့ပေါ်ဘက်မျက်နှာအောက်ဘက်မျက်နှာပြင်မှာကျွန်တော်တို့နော်ဒီအောက်ဘက်မျက်နှာပြင်မှာ dimension ထိုးခြင်းတယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲဒီမှာခဏလေးနော်တစ်ချက်စမ်းပြပေးမယ်ဒါကအပေါ်ဘက်မျက်နှာပြင်ကိုကျွန်တော်တို့က set လုပ်ထားတာအဲကြောင့်မလို့အပေါ်မျက်နှာပြင်ဒီနေရာမှာပဲရဒီအောက်ဘက်ချမ်းယူဗျာဘယ်လိုချင်တာကဒီဘက်မှာ8300ဆိုတဲ့ဒီအောက်နားလေးကိုဆွဲသွားခြင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့မရဘူးပေါ့နော်ဒီမှာရှိနေတဲ့ကျွန်တော်တို့8300တို့5800တို့အဲ့ဒီပြင်အဲ့ဒီနေရာမှာသူက dimension ထိုးခြင်းတယ်ဆိုရင် dimension ကိုကျွန်တော်တို့ကထိုးလို့ရဖို့အတွက် work plane ပြန်ပြီးတော့ set လုပ်ပေးရမယ်အဲ့မှာရွေးရမယ့်မျက်နှာပြင်ဒီအောက်ဘက်မျက်နှာပြင်ဟုတ်လား wall ရဲ့အောက်ဘက်ချမ်းဆိုဒီမျက်နှာပြင်လေးကို set လုပ်လိုက်တယ်โอเคအဲ့လိုအခြေအနေမျိုးကြတော့မှကျွန်တော်တို့ကဒီဘက်စုံဆုံးမျက်နှာပြင်ရဲ့ဒီ line ရဲ့ဒါရဲ့ဒီဘက်ပြင်ဘက်စုံဆုံးမျက်နှာပြင်ဒီနေရာလေးမှာကျွန်တော်တို့ dimension ထိုးလို့ရတယ်ဟုတ်နော်ဒီဘက်ချမ်းဆိုရင်လည်းအတူတူပဲအပြင်ဘက်ဆုံးဒီဘက်မျက်နှာပြင်ဒီအတွင်းမျက်နှာပြင်ဒီ white ရဲ့အတွင်းမျက်နှာပြင်ရဲ့အဲအစုံဆုံးမျက်နှာပြင်ဒီပုံစံလေးတွေကျွန်တော်တို့ dimension ထိုးလို့ရတယ်နော်ဒီပုံစံလေးတွေဖြစ်တာနော်ဒါလေးတွေကျွန်တော်ရတယ်ဒီနေရာမှာကတော့နော်ဒါကအဝေးဖြစ်သွားတယ်ဘာကြောင့်အဝေးဖြစ်သွားလဲဆိုကျွန်တော်တို့ကဒီအလေကောင်လောက်ကနေလာပြီးတော့ယူလိုက်တာဆိုတော့သူ့ရဲ့ဒီ line လေးကအဝေးလေးဖြစ်တယ်ဒီမျိုးလေးတော့ကျွန်တော်တို့ဒီလိုမျိုး adjust တော့လုပ်လို့ရတယ်နော်မျက်စိထဲမှာလည်းရှုပ်ဖြစ်နေဒီပုံစံလေးတွေ set လုပ်လို့ရတယ်နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်မှာထိုးရတဲ့ dimension ထိုးသလိုမျိုးပဲဒီဘက်မှာလည်း 3D dimension လေးတွေကျွန်တော်တို့ရတယ်နော်အဓိကတော့ကျွန်တော်တို့က dimension လေးတွေကျွန်တော်တို့ထိုးတဲ့အချိန်မှာဆိုရင် set လုပ်ရတယ်ပြီးတဲ့အချိန်မှာဆိုကျွန်တော်တို့ဘာလုပ်ဖို့လိုမလဲဆိုတော့ဒီမှာရှိနေတဲ့ orientation ကိုလည်း lock လုပ်ဖို့လည်းလိုတယ်နော်ဒါလေးကလည်း orientation ကိုသာ lock မလုပ်ထားဘူးနော် orientation ကို unlock လုပ်လိုက်တယ်ပဲထားပါဒါဆိုလို့ရှိရင်ဒီကနေပြီးတော့ကျွန်တော်တို့က default 3D view ကနေတခြား view ကိုပြောင်းလိုက်ရော dimension တွေကဒီမှာ set မဖြစ်တော့ဘဲနဲ့ကိုလိုကန်လန်နေဖြစ်ကုန်အဲ့လိုမျိုးပေါ့နော်မရတာတော့မဟုတ်ရမမြင်ရတာတော့မဟုတ်ဘူးပေါ့ဗျာမြင်တော့မြင်ရတယ်ဒါပေမဲ့
တခြား view တစ်ခုကိုပြောင်းလိုက်ရော dimension တွေအကုန်လုံးကဟိုကိုကြည့်ချင်တဲ့ဟာနေပြီးတော့တေချာတိကျကျမဟုတ်တော့တာမျိုးကျွန်တော်တို့ဖြစ်သွားဟုတ်နော်ဒီပုံစံလေးဖြစ်ဒါဆိုတော့ကျွန်တော်တို့ကကိုကြည့်ချင်တဲ့ view ကို dimension ထိုးချင်တဲ့ view မှာတခါတည်း element တွေကိုကျွန်တော်တို့set လုပ်မယ်element တွေကိုကျွန်တော်တို့ကဒီတန်းတန်းကို dimension ထိုးချင်တဲ့နေရာလေးဒီမှာကျွန်တော်တို့က element တွေအကုန်လုံးကိုsorry 3D view လေးတွေအကုန်လုံးကျွန်တော်တို့ကတေချာလေး set လုပ်ဖို့လိုတယ်အဲ့လိုမျိုး set လုပ်ပြီးသွားတော့မှဒါလျင်နော်ကိုကဒီလိုပုံစံပြချင်တာလားဒီလိုပုံစံပြချင်တယ်ဆိုလို့ရှိရင်ဒီလိုမျိုးလေးကျွန်တော်တို့က set လုပ်ဖို့လိုတယ်ဒီလိုပုံစံ set လုပ်ပြီးသွားတော့မှ 3D view လေးကိုကျွန်တော်တို့ကဒီမှာနော် say orientation and lock ဆိုပြီးဒီမျိုးလေး lock ချထားလိုက်မယ်ဆိုလို့ရှိရင်နော်default 3D view ကိုပြန်သွားတာတော့တခြား view တွေကိုမရောက်တော့ဘူးဗျအဲ့ကြတော့မှကျွန်တော်တို့ကကိုလိုဒီလိုမျိုးပြလိုက်ရဒါမှကိုလိုချင်တဲ့ area လေးဒီ area လေးကိုပဲကျွန်တော်တို့ကပြချင်တယ်ဗောနော်ဒီလိုပုံစံလေးပဲအသုံးပြုချင်တယ်ပါညာဆိုဒီနေရာလေးပဲနှစ်ပုံရှိတဲ့ထဲမှာတစ်ပုံနဲ့ပဲပြချင်တယ်ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ lock ခတ်တာတွေcrop နော် crop do not crop ဆိုတဲ့ဒီလို option လေးတွေသုံးပြီးတော့ပြတာတို့ session box တွေပိုင်းနဲ့ပေါင်းပြီးတော့ပြတာတို့စသဖြင့်ဒီလိုမျိုးလေးတွေကျွန်တော်တို့လုပ်လို့ရှာနော်ဒီလိုပုံစံလေးကျွန်တော်တို့သုံးတယ်ဒီမှာဆိုရင် annotation crop ပါလောက်လာမယ်နော်အဲဒါကတော့ annotation တွေပါနေ annotation နဲ့ကျွန်တော် zoom all လုပ်လို့မရအောင်ဖြစ်နေလေ annotation crop ပါလောက်လိုက်တယ် set a ဆိုပြီးကျွန်တော်ဒါဆိုရင်တော့ဒါလေးတစ်ခုလေးပဲအလေကောင်းမှာကျွန်တော်တို့ဒီလိုပုံစံလေးပဲကြံခဲ့တော့မှာဘောနော်ကိုလိုချင်တဲ့ view လေးတွေကိုဒီမှာရှိနေတဲ့ crop do not crop တို့ show crop region high crop region နဲ့တော့ကျွန်တော်တို့က set လုပ်ပြီးတော့ပြလို့လည်းရတယ်ဒီပါနော်ဒါဆိုရင်တော့ဒီနေ့သင်ခန်းစာလေးကတော့ကျွန်တော်တို့ 3D view မှာ dimension တွေဘယ်လိုထိုးမလဲဆိုတဲ့အကြောင်းအရာလေးကိုနှိပ်ပြီးလိုက်တာပဲဖြစ်ပါတယ်နောက်နေ့သင်ခန်းစာတွေမှာကျွန်တော်မတူညီတဲ့အကြောင်းအရာလေးနဲ့အတူတူပြန်လာခဲ့ပါမယ်အားလုံးကိုလည်းကျေးဇူးတင်ပါတယ်နောက်ဗီဒီယိုလေးတွေမှာကျွန်တော်တို့ပြန်တွေ့ပါမယ်နော် bye bye